အားလုံးပဲမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူပညာတိပ္ပရေးသားတဲ့ဝင်ကန်တာညို့ကျူရဲ့စက်သိန်းပါလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်အချိန်ရညဦးပိုင်းအချိန်ဖြစ်လေထို့အချိန်မဲရှိသေးပေမဲ့မဟာမြိုင်တရွာလုံးအမှောင်ဖုံးပြီးတိတ်ဆိတ်နေရလွန်ခဲ့တဲ့လပိုင်းကထိုးရွာမှာဝန်ရောဂါတွေဖြစ်တာကြောင့်လူအသေးအပြောက်အတော်များခဲ့လေအခုအခါမှာတော့ရောဂါတွေမရှိတော့ကြောင့်အသေးအပြောက်လည်းမရှိတော့ဘူးသူစီကမူတရွာလုံးထိတ်လန့်ခြောက်ခြားမှုတွေနဲ့ဝမ်းနဲ့ပူစီမှုတွေဖြစ်နေရကြောင်းအခုလိုတိတ်ဆိတ်နေတာတရွာလုံးနှိပါလူအသေးပြောက်များခဲ့တာကြောင့်ညအချိန်ရောက်လာရင်တရေတစီတွေခြောက်လန့်မှုခံရတယ်ခင်ကျော်ဝေအိမ်မှာလည်းမိခင်ဖြစ်သူဒေါ်မြလေးစုံသွားတယ်ခင်ကျော်ဝေမှာလည်းမိမဖွားခင်ကတည်းကရွာကိုပြန်ရောက်နေပြီအခုမိဖွားပြီးပြန်တော့လည်းမပြန်တော့ဘူးနှီမောင်လည်းမရှိရတာကြောင့်တောင်ညိုရွာကိုမပြန်ချင်တော့ဘူးနှီမောင်တည်ဆုံးပြီးတဲ့နောက်မှာတောင်ညိုရွာမှာရှိနှစ်ဦးပိုင်ပစ္စည်းကိုတည်ယူလာပြီးမိဘအိမ်မှာပဲပြန်နေလေရယ်ညီမောင်မိဘတွေကလည်းတာဖြစ်သူတည်ဆုံးသွားတာကြောင့်ဘာပစ္စည်းကိုမှခွဲယူမထားတော့ပဲသူမရောပဲအားလုံးပေးလိုက်ကြတယ်ကျော်ဝင်းနဲ့ခင်ကျော်ဝင်းမှာလူသိရှင်ကြားလက်ထပ်ပြီးအတူနေရတော့မဟုတ်ကျော်ဝင်းမိဘတွေကမကြည့်ပြတာကြောင့်နှင်ချတာတာကြောင့်ခင်ကျော်ဝင်းနဲ့အတူလာနေရတရွာလုံးကတော့သူတို့နှစ်ယောက်ရဲ့အပြုအမူမနစ်မြူကြကျော်ဝေးမှာထိုးအိမ်ပေါ်မှာလာနေပြီမဲ့အချိုးမပြောင်းအပေါင်းအသင်းတွေနဲ့အရက်တောက်လိုက်ဖဲဝိုင်းသွားလိုက်တဲ့အချိန်ကုန်နေရဲ့အခုလည်းအိမ်မှာခင်ကျော်ဝေးတယောက်တည်းရှိလျက်ကျော်ဝေးကဟိုဘက်ရွာဖဲဝိုင်းရောက်နေပြီဖခင်ဖြစ်သူဦးငွေအောင်ကရွာဖျားပန်းကိစ္စရှိရာကြောင့်သွားလျာပြန်ရောက်မလာသေးဘူးအချိန်ကလည်းမောင်စပြူလာပြီထိုးအချိန်အောင်မှအိမ်အောက်ကိုဆင်းလာတဲ့ခင်ကျော်ဝေးမှာတနေရာမှာရက်နေမဲမဲတံတန်းအောင်မြင်ရတော့ထိတ်လန့်သွားတယ်ထွက်ပြေးဖို့စိတ်ကူးတော့လည်းမပြေးတာတော့ပဲ။ငါ့ကိုအမှတ်မိသေးရဲ့လား။အတန်းကပြက်နေပြီမဲ့နေမအတန်မှန်းသိတယ်။မှတ်မိပါရဲ့။ငါသေးတော့ငါပြစ်စီရောအားလုံးယူလာရဲ့။ငါအတွက်တော့ရက်လေဆုံးလေးပါလေတွတ်ဖို့တော့သတိမရအောင်မဟုတ်လား။နင်သိမ့်ရုံမာတဲ့မိန်းမပဲ။သေးရတော့မကြသေးဘူး။နောက်ယောက်ျားအိမ်ပေါ်ရောက်နေပြီ။ကျမမှားပါရဲ့။ကူဘာလို့ပြရမလဲနင့်လိုမိမယုတ်စီကဘာမှမလူချင်တော့ဒါပေမဲ့ငါနဲ့ရတဲ့ငါတာကိုတော့ခေါ်သွားရမယ်ထို့စကားကြတော့ခင်ကြော့ဝင်မှာမျက်လုံးပြူသွားတယ်မလုတ်ပါနဲ့ရှင်ဒီကလေးကရှင်ကလေးမဟုတ်ပါဘူးဟမ်ငါနဲ့ရတာငါကလေးမဟုတ်လို့ဘသူကလေးလဲကိုကြော့ဝင်နဲ့ရတဲ့ကလေးပါကျမမားခဲ့ပါတယ်ရှင်ဒီကိစ္စတွေကလည်းကျမသဘောနဲ့လုတ်ခဲ့ရတာမဟုတ်ပါဘူးအမေစီစဉ်တဲ့အတိုင်းလုပ်ခဲ့ရတာပါကျမကိုခွင့်လို့ပါထားပါတော့လေအခုငါလာခဲ့တာတခြားမဟုတ်ဘူးမင်းကငါ့ဘက်မှာရုပ်မရက်ဆက်ပေမဲ့ငါဘက်ကဝတ်တရားရှိတဲ့အတိုင်းပြောစရာရှိရလားပြောတာငါတေရောငါပိုင်တဲ့ပစ္စည်းတွေအားလုံးယူလာပေမဲ့တန်ဖိုးရှိတဲ့ရွှေငွေရတနာတွေတော့မင်းမရခဲ့ဘူးမဟုတ်လားရွှေငွေရတနာတွေဘယ်သူမှမသိအောင်ငါတောထဲမှာဖွက်ထားတယ်အခုငါတေရောအဲ့ဒီဥစ္စာပစ္စည်းတွေကိုပြန်ဆောက်ပေးနေရတယ်အဲ့ဒီပစ္စည်းတွေကိုမင်းမလို့ချင်ဘူးလားလူချင်ပါရဲ့အကိုရဲ့ကျမကိုပေးပါလားဟင်လူဘဝတော်ကမင်းနဲ့ငါနဲ့ကလင်မယားဆိုတော့ငါပိုင်တဲ့ယေတနာတွေလည်းမင်းမဲ့ရတင်တာပေါ့ဒါပေမဲ့မင်းတို့ယူလို့မရနိုင်ဘူးအုပ်ဆက်ဆောင်တွေရှိတော့သူတို့နိုင်တဲ့ဆရာတယောက်ပါမှရနိုင်မယ်ဒီတော့ဘယ်လိုလုပ်ရမလဲအချိန်တော့နည်းနည်းဆောင်ရမယ်မကြခင်ဒီအရက်ကိုဥစ္စာတိုင်းရှာဖို့ရဲ့ရှမ်းစရာနဲ့အောင်ရောက်လာလိမ့်မယ်အဲ့ဒီအချိန်တိုင်းသူတို့အိမ်ခေါ်ပြီးတော့အကျိုးကြောင့်ပြောပြသူတို့လုပ်ပေးလိမ့်မယ်ဟိုလူကတော့အရင်ကလည်းနှိမ့်ဆက်တယ်အခုလည်းနှိမ့်ဆက်နေတော့မှာပဲသူနှိမ့်ဆက်လို့လည်းကျမဒီဘွားရောက်ခဲ့ရတာအကိုထားခဲ့တဲ့ပစ္စည်းတွေလည်းတိတ်တောင်မကြသေးပါဘူးသူနှိမ့်ဆက်တာနဲ့ကွန်ကာနီးနေပါပြီခင်ကြော့ဝေမှာမျက်နှာကိုလှဝါးနဲ့အုပ်ပြီးငိုနေလေတယ်ကဲကဲအခုမှငိုမနေပါနဲ့တော့ငါတော့ဝတ်တရားရှိတဲ့အတိုင်းလာပြောပြတာငါဖွက်ထားတဲ့ရွှေငွေတွေ့ချင်နော်ငါအတွက်လဲကုတုကောင်းမှုလေးပါလေလှုပ်ပေးကြအောင်လှုပ်ပေးပါမယ်ရှင်ကုကျော်ဝေပြန်ရောက်လာရင်သူနဲ့တတ်မိပြီးတော့လှုပ်ပေးပါမယ်လို့ပြောတော့မမဲ့တဲ့တဲ့ရင်လဲကျေနပ်သွားတဲ့အမူအရာနဲ့အမောင်နဲ့ကိုပြန်ဝင်သွားလေရဲ့ထို့အခါမှာခင်ကျော်ဝေလဲကြပြကြရအိမ်ပေါ်ပြန်တက်လာတယ်ထို့အချိန်မှာဖခင်ဖြစ်သူဦးငွေအောင်ရွာထဲကပြန်ရောက်လာတယ်ခင်ကျော်ဝေကဖခင်ဖြစ်သူနေမဝဉ္ဉေရောက်လာပြီးဆော့ဆော့ပြောသားတဲ့စကားတွေကိုပြန်ပြောပြလိုက်တယ်။ထို့စကားကြတော့ဦးငွေအောင်ကစဉ်းစားနေတယ်။အဖေဝမ်းမတအောင်လား
wan da ra ma ta ra de ti dai so yin nga cha ye ta de ya mhan mya mhan ni la ma ti u to lo wa ywa phya bak ka tu ri a tu ba cha raw to ri ya tou tan o yauk twa cha de a ri yauk do ni ma a law myauk tha ye niya ma nyi si yi pwa niya de lo ti cha raw khaung ne ma ba ma ma shi raw lo pyo cha de ni ma a law myi myauk pe ka ye tu ri ko rai pyo ra to re ma so raw u to kaung ni ba ri ya phaw bi swae twa da la ma ma ti ya တော်ကောင်ဆွဲသွားရင်အစနာတော့ကြံခဲ့ရမှာပေါ့မြေချင်းထူထားတဲ့ခြေရလက်ရည်လည်းတွေ့ခဲ့ရတယ်တချို့ကတော့နင်းယောက်ျားမသေးသေးလို့တယောက်ယောက်ကကဲသွားတယ်လို့ပြောနေကြတယ်မဖြစ်နိုင်ပါဘူးသူတိတ်သွားလို့ဒါအခုလိုရေးပစ္စည်းဝတ်တာရဲ့နေရာကြောင်းလာပြောသွားတာပေါ့ခင်ကျော်ဝေလည်းဦးမွေအောင်ပြောတာကိုလုံးဝလက်မခံပဲစိတ်လှုပ်ရှားနေရကြောင်းတညာလုံးအိတ်မပြောဘူးနောက်တနေ့မနက်ပိုင်းကျော်ဝေပြန်ရောက်လာတော့ထို့အကြောင်းကိုပြောပြလိုက်တယ်ရွှေငွေရတနာတွေရှိရဲဆိုစကားကြတော့ကျော်ဝေစိတ်ဝင်စားလာတယ်။နောက်တရက်မှာတော့ခင်ကျော်ဝေတို့အိမ်မှာစွန့်ကတ်တရားနာပွဲပြုလုပ်လေရယ်။ကွယ်လွန်သွားတဲ့တော်မြလေးတွေရည်စူးပြီးပြုလုပ်တဲ့အလုဒါနာလို့အားလုံးကထင်ထားကြရာရှေးဆက်ထားတဲ့အခါမှာနှီးမောင်းနာမည်ပါလာတဲ့အခါစွန့်ကြွေးလာသူတွေကအံ့ဩရတယ်။တချို့ကလည်းကျော်ဝေကဒီလိုတော့လေသဘောထားကြီးပါသလားလို့ချီးမွမ်းသွားကြသေးတယ်။တနေ့ရွာဦးဖုံးကြီးကြောင်ဧည့်သည်နေအောင်လျှောက်လာတယ်။မဟာမြတ်ရွာဖုံးကြီးကြောင်မှာရွာနဲ့တဆက်တည်းရှိရဲဆိုပေမဲ့ရွာအစုံဘက်မှာရှိလေရဲ။ကျောင်းနိုင်ပုံရကျောင်းမှာတိတ်ခုဝင်ပြူထားတယ်။လျှောက်လာသူနေအောင်မှာရှမ်းအမျိုးသားတွေဖြစ်ပြီးနှစ်ယောက်စလုံးရှမ်းပေါင်းပြီးရှမ်းအင်ကြီးကိုဝတ်ဆင်လာတယ်။တယောက်ကအသက်50ကျော်အရွယ်ရှိပြီးမုတ်စိမ်မွေနှုတ်ခမ်းမွေးအရှိပြီးရှိတယ်။အနက်ရောင်ရင်စိအင်ကြီးနဲ့ဖောင်းမီပပွားရောဝတ်ဆင်လာပြီးပစက်ထဲမှာလဲကွန်းတမြုံမြုံဝါနေရယ်တောင်မွေးတစ်ချောင်းကင်ထားပြီးရဲ့နောက်ကပါလာတဲ့တပည့်ဖြစ်သူကဘေးလွတ်အကြီးကိုလွှဲထားတယ်တပည့်ဖြစ်သူမှာအသက်25နှစ်အရွယ်ရှိပေမဲ့သွားရီကခေါထွက်နေတဲ့အပြင်နှုတ်ခမ်းမွေးပတိုင်းမွေးတွေရှိနေရချောင်းအကြည့်ရဆိုးလေရယ်ဒါပြင်စပင်ရှည်တို့လည်းရောက်တဆောင်ထုံထားသေးတယ်မျက်ခုံးတူတူတွေကလည်းရှိနေရချောင်းမျက်နှာတစ်ခုလုံးအမွေအမြင့်တွေရှုပ်ထွေးနေပြီးရှုပ်တရချင်းတော့မျက်နှာရဲ့ပုံမှန်သက်တမ်းမမြင်ရပဲခေါ်ထွက်နေတဲ့တွားကိုပဲတွေ့ရလေတယ်။ရွှေဝေးရရောက်လာတဲ့ဧည့်သည်နေရာမှာဆရာကြီးရဲ့အမိမဦးဆိုင်လုံဖြစ်ပြီးတပည့်ဖြစ်သူကတော့မောင်ဖေးလူဆိုသူဖြစ်လေတယ်။သူတို့နှစ်ယောက်မှာရွှေဝေးရလာတယ်ဆိုပေမဲ့ထွေထွေတူတူပစ္စည်းမပါပဲတောင်မွေးတစ်ချောင်းဆေးလွက်အိတ်တစ်လုံးနဲ့ခမောက်နှလုံးပဲပါကြတယ်။တကာကြီးတို့ဘယ်အရက်ကလာကြတာလဲ။ရှမ်းပြည်မြောက်ပိုင်းဘက်ကလာတာပါဗျာ။တပည့်တော်တို့နဲ့ကြုံကြိုက်တဲ့ယောဂဝေဒနာရှင်တွေနဲ့တွေ့ရင်စေကုပင်းရင်နဲ့ဥစ္စာတိုက်တစ်ခုရှောင်ပေးဖို့ရောက်လာတာပါဗျာဒီလောက်ခရီးဝေးရလာကြတာဘာပစ္စည်းမှမပါကြပါလားတပည့်တော်တို့အတွက်ကဖေနေရာပဲခီးရပဲတော်တော်ရှိခါတော့မလိုပါဘူးဗျာဘလို့ကြောင့်လဲကွထို့အခါစီးစီရအောက်ပါအကြောင်းအရာတကူဥပမာပြောပြလေရဲ့တခါအောက်ပြည်အောက်ရွာလူတယောက်ဟာရောနဲ့ဘက်ကိုပညာသင်မှုလာခဲ့တယ်။သူကအဖိုးကြီးအဖိုးကြီးနှစ်ယောက်ပဲရှိတဲ့အိမ်မှာနေရင်ဝေယဝိဆရယ်လောက်ခံပေးတယ်။အဖိုးကြီးလင်မယားကလည်းတားတယောက်ရတယ်လို့ချစ်ခင်လေတယ်။သူရောက်နေတဲ့အိမ်ဟာအဖိုးကြီးလင်မယားမှာစေပညာနဲ့မော်ပညာတွေကိုတစ်ဖက်ကန်းကတ်တက်မြောက်ကြသူတွေဖြစ်လေတယ်။ဒီနေ့တော့အဖိုးကြီးရမေးရဲ့။ငါမီဒီရောနဲ့ဘလို့အကြောင်းကြောင့်ရောက်လာလဲ။ပညာသင်ခြင်းလို့ပါအဖိုးကျွန်တော်ပညာသင်ပေးပါ။ကောင်းပြီ။ပညာလိုချင်3နှစ်ပြည့်အောင်တော့တူတူနေရလိမ့်မယ်။နေပါမယ်ဗျာ။အဲ့လိုနဲ့လူရွယ်လဲဝမ်းသာအားရဆက်လက်နေတိုင်းနဲ့သို့တော့တစ်နှစ်ပြည့်တော့လဲဘာပညာမှသင်မပေးပြီ။အဖိုးကျွန်တော်ဒီရောက်တာတစ်နှစ်ပြည့်ပြီ။ပညာလဲမသင်သေးပါလား။ရှားပါစီမယ်ကွယ်။စားစရာရှိရတာစားပါလို့ပြောပြီးဘာမှထပ်မပြော။အဲ့လိုနဲ့ဆက်နေရနှစ်နှစ်ပြည့်ရဲ့အခါမှာလဲဘာမှမထူးကြကျွန်တော်ဒီရောက်တာနှစ်နှစ်ပြည့်ပါပြီပညာသင်ပေးပါတော့သင်ပေးမှာပေါ့ကွယ်နေမြဲတိုင်းနေစားမြဲတိုင်းသာစားပါလို့ပြောတာကြောင့်နေရတယ်။သုံးနှစ်ပြည့်ရဲ့အခါထူလူရရတွေ့ရဲ။အဲသုံးနှစ်လည်းပြည့်ပြီငါ့ကိုဘာပညာမှလည်းသင်မပေးဘူးဒီတိုင်းဆက်နေလို့တော့မဖြစ်တော့ဘူးနေရက်ပြန်မှဖြစ်တော့မယ်အဲ့လိုတွေးနေစမှာအဖိုးကြီးနဲ့အဖွားကြီးရောက်လာတယ်ဘာလို့များစဉ်းစားနေရလဲအောက်ပြည်အောက်ရပြန်တော့မလို့လားမှန်ပါတယ်ပညာလည်းမတင်ရတော့ပြန်တော့မလို့ပါထို့အခါလင်မယားနှစ်ယောက်စလုံးကသဘောကျစွာရှိရဲ့အတန်ကြာမှအဖွားရပြောတယ်မင်းတို့ငါတို့ပညာပေးပြီးပြီလေ
ငါတို့တက်တက်ပညာတယ်မင်းကိုပေးလိုက်ပြီမှာပဲဖျားဟိုကျွန်တော်လည်းမတက်သေးပါလားဒီပညာမျိုးဆိုတာသင်မှတက်တက်ပညာမျိုးမဟုတ်ဘူးမသင်မဲ့တက်တက်ပညာဘူးကွ3နှစ်တော့မှမင်းကိုငါတို့မှရှိရပညာတွေထည့်ပေးလိုက်ပြီပါပြီမင်းနေရပြန်မယ်ဆိုရင်ပြန်ခွင့်ပြုပါပြီလူရွယ်မှာယုံရအခက်မယုံရအခက်ဖြစ်နေတယ်သူပြန်ကားနေအဖိုးကြီးနဲ့အဖွားရောကတော်တဲ့ကထမင်းတထုံနဲ့ငွေတမတ်ပေးလေမပူပါနဲ့ကွယ်ငါတို့ပေးလိုက်တဲ့ငွေတမတ်ကိုမင်းအနေနဲ့သုံးဖို့တော့မလိုပါဘူးလမ်းမှာမင်းကိုထမင်းကြည့်မဲ့သူခရီးစရိတ်ပေးမဲ့သူတွေနဲ့တွေ့ရပါလိမ့်မယ်လို့ပြောတာကြောင့်ဘာမှထပ်မပြောတော့ပဲကတော့ပြီးရင်တော့ထွက်ခဲ့လေအိမ်လို့နဲ့ခရီးဆက်ခဲ့ရာတနေရာရောက်တော့ညောင်ပင်းတပင်အောက်ကိုဝင်ပြီးအမောပန်းဖြည့်ရင်ထမင်းထုတ်ကိုဖြည့်စားလေထမင်းစားရင်းနဲ့လည်းပါလာတဲ့ငွေတမတ်နဲ့မိမိနေရက်ပြန်ရအောင်ဘလို့ပြန်ရမှာတွေးတော့နေမိရဲ့ထို့အချိန်မှာခေါင်းတလုံးထမ်းပြီးအတုပချလာတဲ့လူတစုလမ်းမြင်ရတယ်လူရဲကထမင်းကိုလက်စားတက်လိုက်ပြီးထိုနေရာကိုလိုက်သွားတယ်တောဆက်တနေရာရောက်တော့အလောင်းကိုမြေမြုပ်ဖို့ပြင်နေရဲ့ဘာဖြစ်လို့တည်ရလဲဗျပိုးထိလို့တည်ရဗျခမရတို့မตาမတည်သေးဘူးဗျဟမ်ဟုတ်ရဲ့လားခမရစိတ်ရလားကြည်တန်ကြည်ပေးပါဗျာလို့ခွင့်ပေးရခေါင်းထဲကအလောင်းအပြုံထုတ်ခိုင်းမိကြည်ရဲ့သူကသာသူ့ကိုယ်သူဘာမှမတတ်သေးဘူးလို့ထင်နေပေမဲ့အခြေအနေကိုကြည့်ရုံနဲ့ဘာဖြစ်နေရဲဘာလို့ရမှာကိုတည်ရကြောင်းတင်းကြိုက်ပါဝင်ချိန်မှာရှိနေအမောင့်ပေော်ကားကိုဖိရှားပြီးဒံရောင်လက်နဲ့တတ်ကြရာအမဲအောင်မွေစိတ်တွေပြန်ထွက်လာပြီခဏကြာတော့ထိုသူမှတတိယလာတယ်ထိုအခါကာယကံရှင်လဲဝမ်းမြောက်ဝမ်းသာဖြစ်ပြီးငွေနဲ့လက်ဝတ်လက်စာတွေနဲ့တုတ်တန်မှာပဲကတော့ကြလေရယ်သူကလက်ဝတ်လက်စာတွေလက်မခံပဲခရီးစရိတ်အဖြစ်ငွေအချို့ပဲယူလေရယ်အားလုံးပြန်သွားတော့မှသူ့ကိုပညာသင်ပေးလိုက်တဲ့အဖိုးနဲ့အဖွားတို့ရှိမှန်းပြီးကတော့လိုက်လေရယ်အဲ့လိုနဲ့အပြန်ခီးတစ်လျှောက်မှာလမ်းမှာတွေ့တဲ့ယောဂတဲ့တွေကိုပေးသွားရာသူ့လက်နဲ့ထိရုံနဲ့ယောဂပြောက်တာကြောင့်ငွေကြေးတွေနဲ့ကတော့ကြလေရများစွာရလေထို့အခါမှာအဖိုးကြီးပြောလိုက်တယ်ငါတို့ပေးလိုက်တဲ့ငွေတမတ်ကိုသုံးဖို့တော့မလိုပါဘူးကွာလမ်းမှာမင်းကိုခီးစိတ်ပေးမဲ့သူတွေနဲ့အများကြီးတွေ့ရပါလိမ့်မယ်ဆွေစကောင်းသဘောပေါက်လေတော့တယ်ရွာပြန်ရောက်တဲ့အခါမှာတော့ရွာအဝင်ထန်းတော့မှာထန်းတက်နေသူတယောက်ကိုမြင်လာကြောင်းအော်ကိုရွှေဖုတ်ကထန်းပင်တက်နေပါလားလို့ပြောလိုက်ရာထန်းပင်ကပြုတ်ကျလာပြီးအောက်ကိုရောက်တော့အယိုးစုဘဝရောက်သွားလေဒါပြင်ထန်တဲထဲမှာရှိဖောက်ကောင်ဘွားနဲ့ရထားတဲ့ကလေးမြောင်မှလည်းအယိုးစုဘွားပြောင်းသွားကြလေရဲ့ထို့သူလဲရွာကိုပြန်ရောက်တဲ့အခါကြီးဘွားချမ်းသာပြီးရှောပြန်စေးစရာဘွားနဲ့ရှာတက်ပန်နေထိုင်သွားတယ်ရှမ်းစရာရဲ့ဦးဆိုင်လောကစေးစရာရဲ့ခရီးထွက်ရင်ရိတ်ခါတော့မလို့ကြောင့်ဥပမာပေးပြီးလျှောက်တာလေရာကျောင်းနိုင်ဖုံးကြီးလည်းများစွာသဘောကျသွားတယ်နောက်တနေ့မှာတော့ရွာဦးเจ้าမှာရှမ်းစရာနေအောင်လာရောက်တဲခုနေရဲ့ဆွဲတင်ကြတာကြောင့်ကျော်ဝင်းနဲ့ခင်ကျော်ဝင်းတို့ရောက်လာတယ်။သူတို့ရောက်လာတဲ့အခါရှမ်းစရာကြီးဦးဆိုင်လောကမေးတယ်။ဘာကိစ္စများရှိကြလို့ပါလဲ။ဆရာကြီးတို့ကျောင်းမှရောက်ပြီးတိတ်ခုနေတည်င်းကြလို့ပါ။ဒီမှာနေရေးစားရေးအဆင်မပြေမှဆိုးရပါတယ်။ဒါကြောင့်ကျမတို့အိမ်မှာလိုက်နေဖို့လာပင့်တာပါ။အခုလို့ခေါ်တာကျေးဇူးတင်စရာပါပဲ။ကျုပ်တို့ဒီလိုလာကလေးကစေးကုရောမဟုတ်ပဲတခြားအလုပ်လေးလည်းရှိသေးတာဆိုတော့ကျောင်းမှနေရာထက်ဆိုင်တော့ရွာထဲမှာနေရပို့ပြီးအဆင်ပြေတာပေါ့ဒါပေမဲ့ကျုပ်တို့အတွက်နဲ့ဝင်တော့ဝင်ဖို့ဖြစ်ကြမှာလဲစိုးပါရဲ့မဖြစ်ပါဘူးဆရာကြီးကျမတို့အိမ်မှာလဲလူများများမရှိဘူးဆိုတော့ဘာမှဝင်တော့ဝင်ဖို့မဖြစ်ပါဘူးလိုက်တာလိုက်ခဲ့ပါထိုနောက်ရှမ်းဆရာနှစ်ယောက်ကသူတို့အိမ်ကိုပါသွားလေထိုအိမ်ရောက်တဲ့အခါမှာတော့ဖယားကန်ရှိတဲ့တီစာအခန်းတစ်ခန်းမှာနေရပေးပြီးလူလေးသေးမရှိအောင်ပြုစုပေးကြလေခင်ကျော်ဝေတို့အိမ်မှာရှမ်းဆရာနှစ်ယောက်ရောက်နေတဲ့ဆွဲတဲ့တဲ့ကမဟာမြရွာတာမကတခြားရွာတွေပါတိသွားတဲ့ကရောဂါဖြစ်တွေလာရောက်ကူတာကြရာရှမ်းစီယာရလဲရောက်လာတဲ့လူနာတွေသူ့စိတ်နဲ့သူတင့်မြတ်အောင်ကူတာပေးလျာပျောက်ကင်းချမ်းသာမှုတွေရကြလေရဲ့လာရောက်ကူတာတဲ့ဝေဒနာရှင်တွေမှာတာမန်ယောဂတဲ့တွေပြင်ဆုံးတိုက်နှစ်တိုက်ပေယောဂဆွဲကတ်နေယောဂတဲ့တွေရောနိုင်နေစွာကူတာပေးတာကြောင့်တရွာလုံးကအထင်ကြီးကြလေရဲ့လူနာတယောက်ဆိုရင်မျက်စိကြိုက်ခဲ့တဲ့ဝေဒနာခံစားနေရဆရာကြီးကယောဂဖြစ်တဲ့နေရာကိုစေးမုံအနှဲငယ်ဖြူပြီးအောင်နဲ့ပိုးလောက်ကောင်နဲ့တဖွာဖွာကြလာပြီးဟာမြင်ရသူတို့အံ့ဩရတယ်။အဲ့လိုပိုးလောက်တို့ကြပြီးမှမျက်စိနဲ့သက်ဆိုင်တဲ့စေးရီကိုခတ်ပေးလိုက်လေဟာတက်တာခွင့်ရလေတယ်။တညမှာတော့လူရှင်းသွားတဲ့အချိန်မှာကြော်ဝင်းနဲ့ခင်ကြော်ဝေတို့ကရှမ်းဆရာနေရာကိုမေးလေ
ဆရာကြီးတို့ဒီနေ့ပဲရောက်လာတာစေကုယုံတတ်တယ်ပဲလိုင်းမဟုတ်ပါဘူးကွယ်စေကုပေးရဲဆိုခီးသွားရင်နဲ့စီဝိဒဒါနာလုပ်ပေးတာပေါ့ဒီညောင်ရောက်လာတဲ့အကြောင်းရတော့အဲ့ဒါမဟုတ်ဘူးမင်းတို့လင်မယားတော့ဆရာကြီးတို့ရဲ့ပဋ္ဌာန်းဆက်ရှိတာဆိုတော့အတိပေးတင်တာပေးပြီးပြောတင်တာတော့ပြောရမှာပဲငါတို့ဒီနေ့ရောက်လာတာဥစ္စာတိုက်ရှာဖို့အဓိကပဲဒီညောင်မှာရှိတဲ့ဥစ္စာတိုက်ကလည်းတခြားတော့မဟုတ်ဘူးငါတူမိုင်းနဲ့အဆက်ပါနေတိုက်ပဲဘလို့အဆက်ပါလဲဆရာကြီးကျမတို့ကဒီအကြောင်းမျိုးတွေတိတ်နားမလဲတော့ရှင်းအောင်ပြပြပေးပါလားဒီလိုကွမင်းကအရင်ယောက်ျားတယောက်ရှိခဲ့ပြီး तू ကဝမ်ယောဂါဖြစ်ပြီးသိဆုံးသွားတယ်မဟုတ်လား तू ကတော့ဝိညာဉ်ဘဝမှာပဲရှိသေးတယ်ဘာလို့လဲဆိုတော့ तू မှာအစွဲလမ်းတစ်ခုရှိနေတယ်တခြားမဟုတ်ဘူးမတည်ခင်က तू စုဆောင်းထားခဲ့တဲ့ရွှေငွေရတနာတွေကိုတနည်းအားမှာမြုပ်ထားတယ်အဲ့အရာကိုဖော်ယူပြီးသူ့အတွက်ကုသကောင်မှုထပ်လုပ်ပြီးမှကျွတ်လွတ်ခွင့်ရလိမ့်မယ်။အမှန်ပြောရရင်တော့ဒီယတနာပြည့်စုံတဲ့သက်ဆိုင်တဲ့သူကငါတူမာကြီးပဲရှိတာဆိုတော့ဒီကိစ္စတွေကိုမင်းမဲလုပ်ပြရမယ်။လုပ်ပါမယ်ဆရာကြီး။ဒါပေမဲ့ဆရာကြီးတို့နှစ်ယောက်ကတော့အတိတ်ထံကိစ္စတစ်ခုပေါ်လာလို့ခရီးဆက်ကြရမယ်။ဟင်။ဒါဖြင့်ဘယ်လိုလုပ်ရမလဲ။မင်းယောက်ျားကိုတွားယူခိုင်းရပါလိမ့်မယ်။ဆရာကြီးကသူ့ယတနာရဲ့မြုပ်နှံတာရဲ့နေရာကိုသိဖို့မြေပုံရေးပေးခဲ့ပါမယ်ထို့နောက်ဆရာကြီးကသူ့လွယ်အိတ်ထဲမှာအစင်သစ်ထည့်ထားတဲ့ပေစာတရွက်ကိုပေးလေရယ်ပေရွက်ပေါ်မှာမြေပုံလမ်းညွှန်တွေပါလေရယ်မြေပုံပေါ်မှာပါတဲ့နေရာမှာမဟာမြရွာအနောက်ဘက်တောအုပ်ထဲမှာရှိတဲ့နေရာတစ်နေရာကျော်ဝဲကထိုမြေပုံယူပြီးကြည့်လေရာသူ့တည့်ရဲ့နေရာတွေဖြစ်ပြီးမဟာမြရွာနဲ့လည်းမဝေးလားဟိုဥစ္စာတိုက်တွေမှာတရက်တစ်စီရအဆောင်ရှိရဆိုတော့ဖြစ်ပါမလားဆရာကြီးဒီအတွက်စိတ်မပူပါနဲ့တက်စီတရက်တွေအနာမကတ်နိုင်တဲ့စီပေးထားခဲ့ပါမယ်စိတ်အေးအေးနဲ့သာတွားอยู่ပါတခုတော့ရှိရယ်ဝိညာဉ်ဘဝရောက်နေသူနဲ့တွေ့ရင်တော့သူ့အတွက်ကုသကောင်းမှုလုပ်ပြီးအများတန်းဝေးပေးပါမယ်လို့တတိပေးခဲ့ပါစိတ်ချပါဆရာကြီးလို့ပြောပြီးတေးသေးချာချာသိရအောင်ကာယကရှင်နဲ့တွေ့ကြမလားခေါ်ပေးပါမယ်ထို့နောက်ဆရာကြီးကဘေးနားမှာရှိနေတဲ့တပည့်ဖြစ်သူဖျားကတော်ခိုင်းပြီးသူ့ဘေးနားမှာမျက်စိမိတ်ပြီးငြိမ်သက်စွာနေစေတယ်။အချိန်ရညနေပိုင်းရောက်နေရကြောင့်လူသွားလူလာရှင်းနေတယ်။ဆရာကြီးကအင်းရှိဝင်ပေါက်တကောင်ဖွင့်ခိုင်းတာပြီးတပည့်ဖြစ်သူရဲ့ဥကောင်းပေါ်ကိုလက်တင်ပြီးကာထာတွေရွတ်ဆိုနေတယ်။အတန်ကြာတော့မောင်ဖေးလူမှာတရင်တရင်ဖြစ်လာပြီးဥကောင်းကိုကင်ထားတဲ့လက်ကိုလွတ်ပေးတယ်။အခုရောက်လာတာဘသူလဲ။နေမမဆရာကြီးထို့အတန်ကြာတော့ကြော်ဝရခင်ကြော်ဝပါမျက်လုံးပြူသွားတယ်။ဘာလို့လဲဆိုတော့အခုကြားနေရတဲ့အတန်မှာမောင်ဖေလူအတန်နဲ့လုံးဝမတူတော့ပဲ။နှီမောက်အတန်မျိုးဖြစ်နေရပဲ။ကျွန်တော်ဘာအတွက်ခေါ်လဲဆရာကြီး။ဆရာကြီးခေါ်လို့တာလာခဲ့ရတာ။ကျွန်တော်သူတို့မမြင်ချင်တော့ဘူး။ဘဝချားနေပြီပဲကွယ်။ဒါတွေခွင့်လွှတ်ပေးလိုက်ပါတော့။အခုခေါ်တာအချားမဟုတ်ဘူး။မင်းမသေးခင်ကမြုပ်နေတာရဲ့ဥစ္စာပြည့်စုံရှိရဲ့မဟုတ်လား။ဒီပစ္စည်းတွေဒီတိုင်းထားရင်အလကားဖြစ်ကုန်မှာပေါ့ဒါကြောင့်သူတို့ပေးလိုက်စေချင်တယ်ကျွန်တော်ကတော့သူတို့မပေးချင်ဘူးသူတို့ကကျွန်တော်ဘောမှာသစ္စာမရှိကြဘူးဒါပေမဲ့ဒီတိုင်းထားတဲ့ဆိုင်သူလဲစားတန်သေးပြီစားမင်းအတွက်ကုသကောင်းမှုလုပ်ပေးပို့မကောင်းလားဒီတော့သူတို့မင်းမြုပ်ထားတဲ့ယတနာတွေရှိရနေအောင်ငါပြောပြလိုက်မယ်တော်ရရောက်တဲ့ကမင်းကလမ်းညွှန်ပေးလိုက်ပါကွယ်ကောင်းပါပြီဆရာကြီးစီမံတဲ့အတိုင်းလုပ်ပါမယ်။ကျွန်တော်သွားပြရစီတော့ဆရာကြီးလို့ပြောပြီးဆရာကြီးကိုကတော်လေးရယ်။မင်းကောင်းရပုံပေါ်ရောက်ပါစေကွယ်လို့ပြောလိုက်တော့မောင်ဖေးလူမှကြမ်းမြင့်ပေါ်ဥကောင်းဆိုင်ချသွားလေးရယ်။ထို့နောက်မှာတော့ဆရာကြီးဟာမြေပုံစာရွက်ကိုကြော်ဝေးလက်ထဲကိုထည့်ပေးပြီးပြန်သွားကြလေရော။ကြော်ဝေးကတော့မကြငယ်ရေသနာတွေရတော့မှမို့ဝမ်းသာနေရော။ညုံပြထားတဲ့နေရာမှာတောနဲ့ထဲမှာရှိတဲ့ခူပေါက်တစ်လုံးထဲမှာဖြစ်လေရယ်။ထိုနေရာရောက်တဲ့အခါမှာတော့ကုပောက်ဝါမှာရက်နေတဲ့မမဲတဲ့ကကုရဲကိုလက်ညှိုးထိုးပြပေးရင်တော့အထဲဝင်ရောက်သွားတယ်။ကျော်ဝေးမှာအဖော်တွေဖြစ်တဲ့နတ်ကျော်နဲ့ရွှေလူတို့ပါလာတယ်။နတ်ကျော်နဲ့ရွှေလူတို့ကုပောက်ဝါမှာအဆောင်ထားခဲ့ပြီးသူတယောက်တည်းဝင်သွားလေတယ်။ကျော်ဝေးကမီးရောင်နဲ့ပေရွက်ကိုပြန်ကြည့်တော့ဖိုခနောက်ဆိုင်ဖြစ်နေတဲ့ကြောက်တုံးကြီးသုံးလုံးအလဲနေရာကိုညှို့ပြတာတယ်။ကြည့်လိုက်တော့ကြောက်တုံးကြီးသုံးလုံးကလည်းအတွင်းတနေရာမှာရှိနေတယ်။ဟန်ကြပြီဒီနေရာမဲ့ဖြစ်မှာပါလို့တွေးတော့ပြီထိုနေရာရှောက်သွားလေ
ထိုနေရာရောက်တော့ကြောက်တုံးကြီးတုံးတုံးအလယ်မှာကြောက်တုံးတုံးချလာတာတွေ့ရတာကြောင့်ထိုနေရာကိုဆင်းပြီးကြောက်တုံးကိုဖယ်ကြည့်လိုက်တယ်။အောက်ဖက်မှာတော့အမတ်အသားပြူထားတဲ့နေရာတွေ့ရတာကြောင့်ပါလာတဲ့ဓာတ်နဲ့တူးကြည့်လိုက်တယ်။အတန်ကြောင်တူးမိတော့မှသစ်တာနှလုံးတွေ့ရတယ်။ထိုချိန်မှာကူပါဝါမှာကျန်ခဲ့တဲ့နှက်ကြော်နဲ့ရွှေလူလို့စီရစူးစူးဝဝအော်တန်တွေကြားလိုက်ရတယ်။ဟိုကောင်တွေဘာဖြစ်နေရလဲမသိဘူးလို့တွေးပြီးအချိန်နေသွားကြည့်ဖို့ပြန်ထွက်တဲ့ကကြောက်တုံးတုံးနာထွက်လာရဲမဲမဲတဒံရသူ့ဖမ်းဆွဲလိုက်လေတယ်။ကြော်ဝေမှာထိတ်လန့်သွားပြီးလက်ထဲမှာပါလာတဲ့ဓာတ်နဲ့မီးတုပ်တွေအောက်ကိုပြုတ်ကျသွားလေတယ်။ကြည့်လိုက်တော့ကြောက်စရာကောင်းတဲ့တင့်မြင့်လူသားကိုတွေ့လာရတယ်။ကြော်ဝေမှာတင့်မြင့်လူသားရလက်နှစ်ဖက်နဲ့ပွေဖက်ထားတာကြောင့်ရှင်ခွင်ထဲရောက်နေတယ်။ကြော်ဝေကြောက်လက်တကြားနဲ့ယုံတော့လေတင့်မြင့်တွေကမှညံ့နေတယ်လို့ဖြစ်ပြီးယုံထွက်မရ။သို့တော့သူ့တကူလုံးမှာတော့သစ်ဆေးရည်နဲ့တူတဲ့ချွဲပြပြအရေရာကတ်နေပြီ။ကြောက်ပါပဲကျွန်တော်မတက်ပါနဲ့လှုပ်ပါတော့။လှုပ်ပေးပါမယ်ကွာ။မင်းတို့တခါတည်းမတက်ဘူး။မင်းသူတပါးသားပြုတ်သမီးပြုတ်ဖြတ်စည်းခဲ့တော့။သူများသားမရအောင်ကြာခိုခဲ့တော့။ဒီလိုဝတ်ခံရမှာမကြောက်ခဲ့ဘူးလား။မင်းမကြောက်ရင်မှငါတို့လူဘဝရောက်ပြီးတောထဲမှာနေရတော့မှဆိုတော့စိတ်ပူစရာမရှိတော့ပါဘူးလို့ပြောပြီးကြော်ဝေခေါင်းပေါ်ပစက်ထက်အချွေးယူထွေးချပေးရနော်။ဖတ်ထားလက်ကိုပြန်ဖြည့်ပေးလိုက်တယ်။အဲ့လိုဖြည့်ပေးပြီမဲ့သစ်ဆေးရည်နဲ့ကတ်နေရကြောင့်တတော်နဲ့ခွာမရ။ထို့နောက်ကြွားကြသွားပြီးနောက်တင့်မြစ်လူသားရကူအပြင်ဘက်ကိုပြန်ထွက်သွားလေရဲ့။ထို့အခါမှာကြော်ဝေလဲတကူလုံးသစ်ဆေးအရွှဲသားနဲ့ကျန်ခဲ့လေရဲ့။အတန်ကြာတော့ဒရင်တရိုင်နဲ့ကူရဲကပြန်ထွက်ခဲ့ရတယ်။ကူအပြင်ဘက်မှာတော့ကြော်ဝေဟာရွှေလူနဲ့နှက်ကြော်တို့နေရာကိုမတွေ့ရတော့ဘူး။ကြော်ဝေအဖြစ်ကအတော်ဆိုးတယ်။တော်ရဲကပြန်ရောက်လာပြီးရဲ့အတန်နဲ့ချင်းနဲ့အော်ဟစ်နေရတယ်။ကဲကြပါအောင်တရေရွေလိုက်လာပြီးတက်ဖို့လုပ်နေရဲ့ဗျ။ကဲကြပါအောင်လို့အော်နေပြီမဲ့ခင်ကြော်ဝင်နဲ့ဖားခင်ဖြစ်သူတို့မှဘာမှမလုပ်တတ်ပဲကြောက်ကြောက်လန့်လန့်နဲ့ကြည်နေကြတယ်။ဒါကြောင့်ကြော်ဝင်နဲ့အတူတော်ရဲသွားတဲ့နှက်ကြော်နဲ့ရွှေလူတို့ကိုမေးကြည့်ရတယ်။ "तू ဘာဖြစ်လာလဲ?"တရေနဲ့တွေ့လာတာဖြစ်မှာပေါ့။ငါတို့တောင်တော်ရဲတရေတကောင်ထွက်လာပြီးလိုက်ဆွဲလို့မနှဲလွန်အောင်ပြေးခဲ့ရတာ။အဲ့လိုအော်ဟင်းနေရင်မှပဲနောက်ရရောက်တဲ့ခါမှာတော့ကြော်ဝေးတကူလုံးမီးလောင်တယ်လို့အဖူအပင်တွေထွက်လာလေတယ်။တပတ်ခန့်ကြာတဲ့ခါမှာတော့ကြော်ဝေးမှာအနာရီယောဂါတက်ရောက်လို့တကူလုံးအဖူပင်တွေအနာရီထွက်လာရောမကတော့ပဲခြေနဲ့လက်တို့မှာတင့်မြစ်တွေထွက်လာတယ်လို့အသက်ပိုတွေထွက်လာလေတော့တယ်။အဲ့လိုဖြစ်နေပြီမဲ့ကြော်ဝေးမိဘတွေကတယောက်မှလာမကြည့်ကြပဲလစ်လူရှူထားလေရ။ခင်ကြော်ဝေးအိမ်ပေါ်မှာပဲတောင့်တင်နေတော့တယ်။ဆေးစရာတွားခေါ်တော့လေဆေးစရာအချို့ကအချိန်နေကြည့်ပြီးဒီယောဂမျိုးတော့ငါတို့လည်းမတက်နိုင်ဘူးလို့ပြောကြတယ်။ဒါကြောင့်တောင်ညိုရွာဆေးစရာတန်ပဇာကိုသွားခေါ်တယ်။တန်ပဇာရဲ့ယောဂအောင်မြင်လာရုံနဲ့သဘောပေါက်သွားလေ။ဒီယောဂမျိုးကမြစ်ပွားနာလို့ခေါ်တယ်။ဟိုဘက်ရွာမှာလည်းဒီလိုယောဂမျိုးဖြစ်သွားတယ်လူတယောက်ရှိတယ်။ဒီယောဂဖြစ်လာရင်ဘလို့ဆေးနဲ့မှကုလို့မရဘူး။မကြခင်လူစင်စစ်ကနေတင့်မြစ်တွေထွက်လာပြီးတင့်မြစ်လူသားဘဝရောက်သွားမှာပဲ။အကောင်းဆုံးကတော့သူ့အနာမကတ်ကြပါနဲ့သူ့ကိုယ်ပေါ်အနာတွေမှာတပင်ရအစည်းရီလိုထွက်နေရရှိတယ်။ကြံတဲ့လူတွေကိုအဲ့သစ်ဆေးတွေထိမိရနဲ့သူ့လိုဘဝမျိုးရောက်သွားလိမ့်မယ်။ကြော်ဝေးအချိန်နေမှာတနေ့တခြားပူဆိုးလာပြီးအနာတွေမှာသွေးတွေထွက်နေရကြောင့်ညှိစော်တွေနံနေတယ်။ထိုအဖြစ်ပြက်တွေဖြစ်နေတဲ့အချိန်မှာရက်အတန်ကြာတဲ့အခါမှာတော့ထိုရွာကိုရှမ်းစီရရဲ့တပည့်ဖြစ်သူမောင်ဖေးလူပြန်ရောက်လာတယ်။မောင်ဖေးလူပြန်ရောက်လာတဲ့အခါခင်ကြော်ဝေးဝမ်းသာသွားတယ်။ဟောဆရာလေးပြန်ရောက်လာပြီလားဝမ်းသာလိုက်တာရှင်ဒီမှာအဆင်ပြေရဲ့လားမပြေပါဘူးဆရာလေးရဲ့အဖြစ်ပြက်တွေကပြောတော့မပြောချင်တော့ပါဘူးလို့ပြောပြီးဖြစ်ချောင်းကုန်စင်ပြောပြလိုက်လေရဲ့ရှမ်းဆရာလေးကိုမြင်တော့ကြော်ဝေဟာသူ့ကိုစိတ်ကူပြီးဖို့လှမ်းပြောနေရဲ့ရှမ်းဆရာလေးကဘာမှမပြောပဲခင်ကြော်ဝေကိုအပြင်ကိုပြန်ခေါ်လာတယ်အပြင်ရောက်တော့မှအကျိုးကြောင့်ပြောပြတယ်ပြောရမှာတော့စိတ်မကောင်းပါဘူးဗျာသူယောဂအချိန်ကြီးတိတ်မကောင်းမကြခင်သူ့တကူလုံးတင့်မြစ်တွေလိုထွက်လာပြီးတင့်မြစ်လူသားဘဝရောက်သွားလိမ့်မယ်ဘလို့မှမတက်နိုင်တာကျွန်တော်စိတ်မကောင်းပါဘူးလို့ပြောပြီးဟိုဟိုလေးဆရာလေးနဲ့တွေ့တော့ပြောရအောင်မယ်ဆရာလေးတို့ပြောခဲ့တဲ့နေရာမှာဥစ္စာပြည့်စွေသွားရှာရင်တည်းသူဒီလိုဖြစ်လာတာအဲ့နေရာမှာရှင်ငွေယတနာတွေတကယ်ပဲရှိနေရလားယရှိပါတယ်ဒါဖြင့်ကျမယောက်ျားထားခဲ့တဲ့ပြည့်စွေကိုသွားရှာခြင်းပါတယ်ဆရာလေးအဖော်လိုက်ခဲ့ပြီပါလိုက်ဆိုလေဝင်မလေးပါဘူးဒါပေမဲ့တောထဲမှာကြောက်စရာကောင်းတဲ့တခြားအန်ရီတွေရှိနေပုံပဲခမည်းမကြောက်ဘူးလား
ဆရာလေးပါမှာတော့ကြောက်စရာမရှိပါဘူးကောင်းပြီလေဒီလိုဆိုရင်လိုက်ပို့ပေးပါမယ်လို့ပြောပြီးတော်ရဲကိုခေါ်သွားလေရဲ့တော်ရဲရောက်တဲ့အခါမှာတော့ဘာအနေနဲ့မှမတွေ့တာကြောင့်ရတနာပစ္စည်းတွေရှိတဲ့ကူပောက်ကိုသွားကြလေရဲ့ကူထဲဝင်တဲ့အခါမှာတော့အလင်းရောင်မရှိကူထဲမှာလည်းတိတ်ဆိတ်နေတယ်အတွင်းတနေရာရောက်တော့ရှမ်းဆရာလေးကပြောတယ်ရတနာပစ္စည်းတွေကကြောက်တုံးတုံးတုံးရဲ့အလဲနေရာမှာလို့ဆရာကြီးကပြောပြဖို့တယ်ခမည်းတော်နေရာဆောင်းနေကျွန်တော်သွားယူပေးပါမယ်လို့ပြောပြီးကြောက်တုံးနောက်ကိုဝင်သွားလေရဲ့ထို့နောက်တွေ့ပြီပြောလို့ပြောပြီးရှမ်းဆရာလေးကတက်တာတလုံးကိုင်ပြီးပြန်ထွက်လာတယ်ထို့တက်တာအောင်မြင်တော့ခင်ကျော်ဝရဝမ်းတာအားရနဲ့ရှေ့ကိုသွားဖို့ဟန်ပြင်လိုက်တယ်ရှေ့တိုးမလာနဲ့အဲ့နေရာမှာရက်နေစမ်းမိမယုတ်ဆော့ဆော့ကသူ့မှာကြားလိုက်ရတဲ့အတန်မှာရှမ်းဆရာလေးအတန်မျိုးမဟုတ်တော့ဘူးတေဆုံးသွားတဲ့ညီမောက်အတန်ပြန်ဖြစ်နေတယ်ထားရလို့ချင်းငါဘာတူလဲဆိုတော့အရင်ကြည့်ပါအောင်လို့ပြောပြီးရှမ်းဆရာလေးကသူ့ကိုယ်ပေါ်မှာအတုကတ်ထားတဲ့စပင်ရှည်မုန်းစိတ်မွေးတို့အပြင်အတုတက်ထားတဲ့ခေါထွက်နေတဲ့သွားတူတွေကိုဖယ်ပြလိုက်ရနှိမ်မောင်းမျက်နှာပေါ်လာတယ်ခင်ကျော်ဝေနှိမ်မောင်းအောင်မြင်တော့ဒူးညွန့်ကျသွားလေခင်ကျော်ဝေမှာအမျိုးမျိုးတောင်းပန်နေစင်မှာကြောက်တုံးနောက်ဘက်ကထွက်လာတဲ့ခြေတန်ကြတာကြောင့်လှည့်ကြည့်လိုက်ရကြောက်ဆရာကောင်းတဲ့တင့်မြင့်လူသားကိုတွေ့ရတယ်ထိုပုံမှန်တဲ့အောင်တွေ့ရတော့ပိုပြီးကြောက်လန့်သွားတယ်နင်းလို့မိမယုတ်ကိုငါလက်နဲ့မတတ်ပါဘူးနင်းယောက်ျားလိုဘွားမျိုးရောသူလှုပ်လိုက်မယ်ခင်ကျော်ဝေမှာအမျိုးမျိုးပြောဆိုတောင်းပန်လေရဲ့ထို့အချိန်နောက်ထပ်လူတစ်ယောက်ရောက်လာတယ်ရှမ်းစရာမဟုတ်တော့တဲ့ဥပန်ကောင်းပဲဖြစ်လေရဲ့သူ့မှာခလေးငငယ်လေးရှိရဲ့သူ့တတ်တဲ့ပေမဲ့အပြစ်မရှိတဲ့ခလေးရဲ့ဘဝအတွက်သူ့အတက်ကိုချမ်းသာပေးလိုက်ပါမင်းသူ့တတ်လိုက်သူပြုခဲ့တဲ့အပြစ်တွေအားလုံးကမင်းအပေါ်ပုံကြလာလိမ့်မယ်လို့ဖြောင်းဖြားတော့မှစိတ်ကိုလျှော့ချလိုက်တယ်။အခုလိုချမ်းသာပေးရကျေးဇူးတင်ပါတယ်အကိုရဲ့။အတန်ကြာတော့ခင်ကျော်ဝေကတရင်တရိုင်နဲ့ဂူရဲကပြန်ထွက်လာတယ်။သူမထွက်သွားတော့မနီမဝေးမှရှိနေတဲ့တင့်မြင့်လူသားအရာလဲဘာမှအနှောက်ယှက်မပေးပဲကြည်နေတယ်။နီမောင်နဲ့ဥပန်ကောင်းတို့လည်းတခြားတနေရာကိုထွက်သွားပြီ။တော်ရဲမှာတယောက်တည်းတရင်တရိုင်နဲ့ရှောက်လာတဲ့ခင်ကျော်ဝေတရားစိတ်ထဲမှာရှုပ်ထွေးနောက်ကြည့်နေအောင်မကပဲ။ဘဝတစ်ခုလုံးဆုံးရှုံးသွားပြီလို့ခံစားနေရတယ်ကျော်ဝေကအရင်ကတည်းကလူဆိုးတယောက်ဖြစ်လျာထို့ဘဝမျိုးရောက်တဲ့ကပိုပြီးဆိုးလာတယ်တော်ရဲသွားမနေပဲရွာထဲမှာပဲနေရနောက်တော့ခင်ကျော်ဝေရောတူထံအောင်မခံနိုင်တာကြောင့်နေအိမ်ကိုပြစ်ထားခဲ့ပြီးတနည်းအောင်ထွက်ပြေးရတယ်ခင်ကျော်ဝေတို့မရှိရကကျော်ဝေကိုကြွေးမွေးတဲ့သူမရှိတော့ဘူးပထမတော့ဝူးဝါးဝါးအော်ပြီးအစာအစာတောင်းလေရမရမှန်းသိရခါမှာတော့နေရထလာပြီးရွာရဲအိမ်ကိုလိုက်တောင်းတယ်သူ့ကိုမျက်နှာနဲ့အစားအစာထွက်ပေးဖို့နေနေတာကြောက်တာကြောင့်တချို့ထွက်ပြေးကြတယ်တချို့ကအိမ်တကားအလုံးပိတ်ပြီးငြိမ်ကြတယ်ကျော်ဝရလည်းငက်ပြက်လာတာကြောင့်အိမ်တွေကအစားအစာတွေအတင်းတက်ယူခြင်းတွေ့သည်မျှကြက်ဘဲတွေကိုစားတက်ခြင်းနဲ့ရွာသူရွာသားတွေမှာမခံနိုင်တော့ပဲရွာလူကြီးကိုသွားပြောကြတယ်ကျုပ်တို့ရွာမှာကိုယ့်အလုပ်ကိုမလုပ်ရအောင်နေတက်တဲ့ညတက်တဲ့နဲ့နေရတာအိမ်မှာမွေးထိုက်ကြက်ဘဲတွေလည်းမရှိတော့ဘူးဒီကိစ္စဘယ်လိုလုပ်ကြမလဲ။ကြာရင်သူ့ကြောင့်ကျုပ်တို့ရွာပြတ်တော့မယ်။ထို့အခါရွာလူကြီးကတခုခုလုပ်ဖို့စီမံလေတယ်။ထို့ချိန်မှာပဲတညမှာတော့ကျော်ဝေဟာမုံဆိုးတယောက်အိမ်ကိုဝင်ပြီးကြက်ပဲရီကိုဝင်ဆွဲရာထို့မုံဆိုးကထိတဲ့အစိမ့်များနဲ့ပြစ်တာကြောင့်ဒေသွားလေတော့တယ်။တကယ်တော့ကျော်ဝေမှာတင့်မြင့်လူသားဘဝရောက်နေရပါမယ်။လူတယောက်လိုသွေးနဲ့ကိုယ်သားနဲ့ကိုဖြစ်တာကြောင့်ထိတဲ့အစိမ့်နဲ့အပြစ်ခံရတဲ့အခါဒေသွားလေရဲ့။ထိုအခါမှာရွာသားတွေလည်းသူ့ရဲ့အလောင်းကိုတကြိုလိုက်ကြတယ်။ကာလအတန်ကြာတဲ့အခါထိုနေရာမှာထူးထူးခြားခြားတစ်ပင်တစ်ပင်ပေါက်လာတယ်။အစမ်းရောင်ဖြစ်နေတဲ့တစ်ပင်အများတော့ကျော်ဝေတယောက်တစ်ပင်ပေါ်ကရောက်သွားပြီလို့ယူဆကြလေတယ်။ဘာကြောင့်လဲဆိုတော့တချို့ရွာသားတွေမှာအချိန်မရှိတော့မှထိုတစ်ပင်နာဖြတ်သွားတဲ့အခါအော်တန်လိုလိုစကားပြောတန်လိုလိုမသိမကွဲကြရတယ်။ကျော်ဝေမရှိရတဲ့နောက်ပိုင်းမှာတော့မဟာမြာရွာမှာလည်းအေးချမ်းမှုတွေရှိနေပေတယ်ထို့အတူတောင်ညရွာမှာလည်းအချိန်တွေအားလုံးပြီးသွားတာကြောင့်ညီမောင်တယောက်ရွာကိုပြန်နေတယ်သူပြန်ကနေတော့ကျေးဇူးရှင်ဖြစ်တဲ့ထော်မင်းစာကိုပါရွာထဲပြန်လိုက်လာပြီးနေဖို့ခေါ်လာတယ်ထော်မင်းစာကတော့မနေချင်တော့ပါဘူးကွယ်ငါ့ကိုဆုံးပါလို့ထင်တယ်ကဝေမလို့ပဲထင်တယ်လူတွေနဲ့မနေချင်တော့ပါဘူးတော်ရဲမှာအေးအေးချမ်းချမ်းနဲ့တရားအလုပ်လုပ်နေရတာပိုကောင်းပါတယ်လို့ညင်းပယ်ပြီးမူလနေရာမှာပဲဆက်နေလေတယ်နောက်ထပ်လာအနှဲငယ်ကြတဲ့အခါမှာတော့နှစ်ဖက်မိပါတွေဟာ
နေမောင်နဲ့မြာနေဖြူတို့လက်ထပ်ပေးလိုက်ကြတယ်။သူတို့နှစ်ယောက်ကတော့ပျော်ရွှင်စွာဘဝခရီးလမ်းကိုရောက်ခဲ့ရတယ်။နေမောင်နဲ့မြာနေဖြူတို့အတွက်ပျော်ရွှင်စရာတွေရရှိပေမဲ့တခြားတစ်ဖက်မှာလည်းကန့်ဆိုးရတဲ့ခင်ကြော်တွေအတွက်စိတ်မကောင်းဖြစ်နေကြတယ်။သို့တော့ဘာမှတော့မတတ်နိုင်။တနေ့တော့သူတို့နှစ်ယောက်ရှိတာကိုခင်ကြော်တွေရောက်လာလေတယ်။သူမနဲ့တူတနှစ်သားအရွယ်ကလေးတစ်ယောက်လည်းပါလာတယ်။ဟမ်ခင်ကြော်တွေပါလား။ကျမအခုလာတာအကိုတို့နှစ်ယောက်စီကတခုလောက်အကူညီတောင်းချင်လို့ပါတခြားတော့မဟုတ်ပါဘူးအဖေလဲဆုံးသွားပြီဆိုတော့ကျမမှအာကိုမရှိတော့ပါဘူးဒါကြောင့်ဒီကလေးကိုအကိုတို့စီမှာအထားခဲ့ပြစီကျမယောဂီဘဝနဲ့ပဲတသက်လုံးနေသွားဖို့ဆုံးဖြတ်ပြီးပါပြီကျမသားလေးကိုအကိုတို့အပြီးပေးထားခဲ့ပါမယ်ဒါအရင်လိုစောက်ရှောက်ပေးကြပါလို့တောင်းပန်ပါရစေအဲ့လိုပြောတဲ့အခါမှာတော့ညီမပါသူတယောက်တည်းဆုံးဖြတ်လို့မဖြစ်တာကြောင့်ညာနှင်းဖြူတဘောမေးလိုက်တယ်ဒီလောက်တော့ကျမတဘောထားမသေးပါဘူးตาအရင်လိုပဲပြုစုဆောက်ရှောက်ပေးပါမယ်စိတ်ချလက်ချတာကိုသွားမဲ့လံဖြောက်ဖြောက်သွားပါရှင်ထို့စကားကြတော့မှခင်ကြော့ဝေမှာတပြင်းချနိုင်တယ်အခုလိုအကူညီပေးတာကျေးဇူးတင်လာပါပြီရှင်ကိုနီမောင်နဲ့မမြနှင်းဖြူတို့နေရာကိုတွေ့မှာပဲကျမနောင်တရမရာတစ်ခုရှိပါတယ်တခြားတော့မဟုတ်ပါဘူးမိန်းကလေးတယောက်ရဲ့ဘဝကိုကိုကိုတန်ဖို့မထားခင်ဘဝလက်တွေပေါ်နဲ့ပျော့ပျော့ရွှင်ရွှင်နေရမယ့်အခွင့်အရေးတွေဆုံးရှုံးရရဲဆိုတာပါပဲအရင်ကကျမကိုဘဝကိုတန်ဖို့မထားခဲ့ပါဘူးဒီလိုတန်ဖို့မထားခဲ့တော့ဘသူမှလည်းကိုဘဝမှာတန်ဖို့မထားကြတော့အဲ့ဒီတန်တွေကအခုကျမခံရတော့တာပါပဲကိုနီမောင်နဲ့မမျှနေပြုတော့ပျော့ရွှင်စွာနဲ့ဘဝတက်တက်သာလက်တွဲသွားနိုင်ကြပါစေလို့ဆုတောင်းပေးခဲ့ပါတယ်လို့ပြောပြီးထွက်သွားလေတော့တယ်နီမောင်နဲ့မျှနေပြုတော့မှမျက်စိတငယ်နဲ့ကြံခဲ့တဲ့ခလေးကိုကြည့်ပြီးစိတ်မကောင်းဖြစ်နေရောလွယ်ပြီးဘာမှမတတ်နိုင်တော့ပြီဒီနေ့မနက်မှတင်ဆက်ပေးသွားတဲ့ဝင်ကန်နာညို့ကျူရဲ့စက်သိန်းပါလေးကိုနားဆင်ပြီးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်